စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့လောက်ကန်မျိုးကိုစစ်ကောင်စီလေတက်ထပ်ပြီးဘုံကျဲခဲ့ပါတယ်ဒီအကြောင်းသေးစိတ်ကိုကျွန်မခုပြောပါမယ်လာရွှေမျိုးကိုကိုကန့်တက် MNDAA ကထိုးစစ်ဆင်နေတဲ့အချိန်မှာ MNDAA ထိန်းချုပ်ထားတဲ့တရုတ်နယ်စပ်အနီးကလောက်ကန်မျိုးကိုဒီမနက်အစောပိုင်းမှာစစ်ကောင်စီဟာလေကြောင်းကနေအပြင်းထန်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသရင်းသတင်းတွေမှာဖော်ပြကြပါတယ်ဒီနေ့ဩဂတ်2ရက်မနက်တနားရီလောက်မှာလောက်ကန်မျိုးလေကတုံချိန်ရက်ကွက်နဲ့ဆေးရုံဘုံကျဲခံရတာပါလူမှုကွန်ရက်မှာတက်လာတဲ့ရုပ်သံဖိုင်အရဘုံကျဲခံရပြီးတဲ့နောက်အဆောက်အဦတွေမီးလောင်ပျက်စီးသွားတာနဲ့မီးလောင်ပြင်ကို MNDAA တပ်ဖွဲ့ဝင်တွေမီးညှိမ့်သက်နေတာတွေတွေ့ရပါတယ်ရုပ်သံဖိုင်အရဘုံတံကြောင့်အဆောက်အဦတွေဆိုးဆိုးရွားရွားထိခိုက်ပျက်စီးသွားတာတွေ့ရပါတယ်ဘုံကျဲတိုက်ခိုက်ခင်ရတာနဲ့ပတ်သက်ပြီး MNDAA ဘက်ကဒီနေ့နေ့လဲ12နာရီအချိန်ထိထုတ်ပြန်အသိပေးတာမတွေ့ရပါဘူးစစ်ကောင်စီရဲ့ဝါဒဖြန့် Telegram Channel တွေမှာတော့လောက်ကန်စေယုံကိုဘုံကျဲတိုက်ခိုက်လိုက်တယ်လို့ဖော်ပြနေကြပါတယ်ဒီမနက်ပိုင်းလေကြောင်းတိုက်ခိုက်မှုမှာထိခိုက်သေးဆုံးမှုအခြေအနေကိုလည်းမသိရသေးပါဘူးအခုတစ်ချိန်လောက်ကန်မြို့ကိုစစ်ကောင်စီဘုံကျဲတိုက်ခိုက်တာဟာ၄ချိန်မြောက်ရှိပါပြီပြီးခဲ့တဲ့ဇူလိုင်လ14ရက်ကစပြီး18ရက်တာအတွင်းလောက်ကန်ကိုစစ်ကောင်စီဟာ၄ချိန်တန်တန်ဘုံကျဲခဲ့တာပါရှေ့မြောက်တိုင်းစစ်ဌာနချုပ်ရှိရာလာရှုကို MNDAA ကမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့အချိန်မှာလောက်ကန်ကိုစစ်ကောင်စီကတံပြန်ဘုံကျဲတာလည်းဖြစ်ပါတယ်။ဇူလိုင်လတွင်ကဘုံကျဲတိုက်ခိုက်မှုတွေမှာတော့အရက်သား2ဦးသေဆုံးခဲ့ရတာရှိပါတယ်။စစ်ကောင်စီရဲ့ဒေသကုကဲမှုစစ်ဌာနချုပ်အခြေစိုက်ထားတဲ့လောက်ကန်မြို့အပါအဝင်ကိုကန့်ဒေသတစ်ခုလုံးကိုပြီးခဲ့တဲ့နှစ်ကုန်ပိုင်းကဆင်နွှဲတဲ့10နှစ်ဆက်ကုန်စစ်စင်ရေးမှာ MNDAA ကစစ်ကောင်စီလက်အောက်ကနေပြန်လည်သိမ်းယူခဲ့တာဖြစ်ပါတယ်။အဲ့ဒီစစ်စင်ရေးအတွင်းမှာပဲလောက်ကန်မှာခြေစိုက်တဲ့ဒေသကုတ်ကဲမှုစစ်ဌာနချုပ်ကထောင်ထဲချတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာ MNDAAC မှာလက်နက်ချပြီးလောက်ကန်ကနေစုခွာပေးခဲ့ရတာဖြစ်ပါတယ်ရှင်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်။မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့။